ဲ့ဒေတာမှာနေမကမျိုးကြီးတွေမှာပါနေထိုင်ကြတဲ့လူငယ်တွေအနေနဲ့အမုန်းစကားနဲ့ပတ်သက်တဲ့ပြောဆိုရေးသားတာတွေကိုရှင်းရှင်းလင်းလင်းမသိရှိသေးဘူးလို့ Article 90က Country Manager ဦးအောင်မြတ်ခိုင်ကပြောပါတယ်မလ20ရက်နေ့ကရန်ကုန်မြို့လှည့်တန်းစင်တာမှာအမုန်းစကားနဲ့ပတ်သက်တဲ့အသိပညာပေးသင်တန်းကိုပြုလုပ်ခဲ့တာပါတစ်ဖက်မှာလည်းကျွန်တော်ဒီလူငယ်တွေကြားမှာလည်းလို့ပေါ့ဒီဘယ်ဟာဒီတော့ဘယ်ဟာဒီတော့အမုန်းစကားဘယ်ဟာဒီတော့ဒီလွတ်လပ်စွာထုတ်ဖော်ဝင်ရတယ်ဆိုတဲ့အဆင့်ပေါ့အဲ့လိုမျိုးလို့ရှင်းရှင်းလင်းလင်းမသိနေဘူးပေါ့တစ်ဖက်မှာလည်းကျွန်တော်တို့ဒီလွတ်လပ်စွာထုတ်ဖော်ပြောကြားခွင့်ကိုအင်းကိုတားဆီးနိုင်တဲ့အတားဆီးတွေအကြောင်းအရာတွေလည်းကျွန်တော်တို့ဒီအများကြီးပေါ့နော်ဒါအပြင်လူငယ်တွေကိုယ်တိုင်အမုန်းစကားနဲ့ပတ်သက်တဲ့အသိပညာပေးတာတွေမှာစိတ်ဝင်စားမှဝင်လာမှသာအမုန်းစကားပြောဆိုမှုတွေကိုရှော့ချနိုင်မှာဖြစ်ပါတယ်ဟို so stupid doctor လို့ဟာမျိုးအဲ့ဒီဟာလည်းအမုန်းစကားပုံစံတစ်ခုပဲဆိုတော့အဲ့ဒီဟာတွေကိုကျွန်တော်ညွန်နေပပြောင်းအောင်ဘယ်လိုလုပ်ရမလဲလို့စဉ်းစားတဲ့အခါမှာဒီဟာတွေကိုတွားပြီးတော့အတင်းကျက်ပေါ့နော်တွားပိတ်ဆို့တားရှိရဆိုတော့တက်စာရင်ကျွန်တော်ကတော့ဒီဖက်မှာကျွန်တော်ပြောရတဲ့ဒီ hate speech ကိုကျွန်တော်တို့ကချုပ်ကြည့်ရင်ဒီဘက်မှာ free speech ကိုချဲ့ပေးဖို့လိုတယ်ဆိုတော့အဲ့ဒီဟာကြီးကိုဟိုပြန်ပြီးတော့ share နေပြန် report လုပ်နေတက်စာရင်ကျွန်တော်တို့ကအဲ့လိုမျိုးမဟုတ်ဘဲနဲ့အခြားဒီတက်ပို့ပြီးတော့နူးညံ့တဲ့စကားတွေနဲ့ပြန်တုံ့ပြန်တာမျိုးတွေအဲ့ဒါမျိုးတွေကအဲ့လိုမျိုး campaign တွေလုပ်နိုင်ရင်ပို့ပြီးတော့လူငယ်ချားထဲမှာပို့ပြီးတော့တင့်တော်လိမ့်မယ်လို့ကျွန်တော်ထင်တယ်။နည်းပညာတွေတိုးတက်လာတာနဲ့အညီလူမှုကွန်ရက်အသုံးပြုသူတွေများပြားလာတာဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံမှာလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်နဲ့အမုန်းစကားပြောဆိုတာတွေကိုလူငယ်အများစုကကိုယ်ကိုယ်ပြပြသိရှိနိုင်မှုအားနည်းနေသေးတာလည်းဖြစ်ပါတယ်ရှင်။